โอเคအားလုံးကိုယေရှုနာမ၌မင်္ဂလာနက်ခင်လေးပါလို့ယေဟူးစွာနှုတ်ခွန်းဆက်ချင်ပါတယ်။ဖျားသခင်ပို့ဆောင်တော်မူသောယေရှုတော်တသက်ကြောင့်သာကျမတို့2022ခုနိုဝင်ဘာလ29ရက်အထိအသက်ရှင်လျှောက်လှမ်းရတာဖြစ်ပါတယ်။ဒီနေ့ဟာလည်းကျမတို့အတွက်အလွန်ပဲဝမ်းမြောက်စရာနေ့တခုဖြစ်ပါတယ်လို့ကျမတို့ရဲ့အဖဆရာတော်ကြီးရဲ့64နှစ်မြောက်ဝိနည်းကိုကျမတို့အကုန်လုံးမြင်တွေ့ရတဲ့အတွက်ဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းပါတယ်ဆရာကိုလည်း Happy Blessed Birthday ပါလို့ရှေးဦးစွာနှုတ်ခွန်းဆက်ချင်ပါတယ်ကျမတို့နှုတ်ကပတ်တော်အတွက်ဆက်ကဆုတောင်းကြပါစို့ကျေးဇူးမြတ်တော်ရှင်ဖာကိုရောဖျားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကိုရောဖျားရဲ့ဂရုဏာတော်ကျေးဇူးတော်တသက်ကြောင့်သာမိသားစုမှာလည်းခွန်အားဖြင့်နဲ့ဝန်စားရသောခွင့်ကိုရောရှင်ပေးခဲ့ပါတယ်ကျေးဇူးကြီးမြတ်လှပါ၏အခုချိန်မှာလည်းသာသမီတို့သည်ကိုရောဖျားထံတိုးဝင်၍နှုတ်ပတ်တော်များကိုခံယူရသောခွင့်ဆုတောင်းပတနာပြုရသောခွင့်ကိုရောပေးသောကြောင့်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့မွေးနေ့အကြသောဆရာတော်ကြီးပေါ်မှာလဲကိုရောဖျားထံတော်ပါမှာကျွဲဝစွာသောကောင်းကြီးများတွန်လောင်ချပေးသနာတော်မူပါရှေတော်တတာနှင့်ပတ်စည်းတော်မူပါရှေးဆက်မဲ့တတာမှာလဲကိုရောဖျားရဲ့အမှုတော်မြတ်မှာပိုးရည်တိုးရည်ဆက်ကအစီခံနိုင်ရသောခွန်အားဉာဏ်ပညာကျမ်းမာခြင်းများကိုရောဖျားပေးသနာတော်မူပါမြတ်တော်ရှင်ဖာအခုချိန်မှာလဲကိုရောဖျားထံတော်ပါမှာလာသောနှုတ်ပတ်တော်မြတ်ကိုသာသမီတို့ခံယူကြမှာဖြစ်ပါတယ်ဝေငါမဲ့သမီးပေါ်မှာတော်ကောင်ခံယူကြမဲ့သာသမီရောက်စီတိုင်းရဲ့အသက်တာကိုလည်းကိုရောဖျားကောင်းကြီးများချပေးတော်မူပါ။အင်းနှုတ်ဘတ်တော်ကိုခံယူတဲ့အခါမှာဈာနာယုံသာမဟုတ်ပဲမိမိရဲ့အသက်တာမှာအမှန်တကယ်နာခံလိုက်လျှောက်နိုင်တဲ့သာသမီများဖြစ်စေတော်မူပါမည်။အကြောင်းသခင်ခရစ်တော်ဖျားရဲ့မြတ်သောနာမ၌စကားရွေအစပြုကြပါရဲ့ဖမြတ်စွာသောဖျားသခင်။အာမင်။ဒီနေ့ကျမဝင်ငှချင်တဲ့အကြောင်းညာကတော့စစ်မှန်သောခိုးလုံးယာနေယာစစ်မှန်သောခိုးလုံးယာနေယာဆိုရက်ခေါင်းစဉ်နဲ့ခွန်အားပေးချင်ပါတယ်အခြေပြုကျမ်းကတော့46ခုမြောက်သောစာလံအပိုင်ငယ်1ပဲဖြစ်ပါတယ်46ခုမြောက်သောစာလံအပိုင်ငယ်1ဖြစ်ပါတယ်လို့ဖျားသခင်သည်ငါတို့ခိုးလုံးယာဖြစ်၍ခွန်အားကိုပေးတော်မူ၏ဘေးရောက်သည့်ကာလအထူးသဖြင့်ကူမတော်မူကြောင်းထင်ရှားလျက်ရှိ၏ကျမတို့ရောက်စီတိုင်းရဲ့အသက်တာမှာဆိုရင်ကျမတို့ကိုယ့်ရဲ့စိတ်အလိုတော်အတိုင်းပဲကျမတို့ကအသက်ရှင်လျှောက်လှမ်းတတ်ကြတယ်ဒါပေမဲ့ကျမတို့ကဘုရားသခင်ကိုကိုးစားလာတဲ့အခါဘုရားသခင်ပါတဲ့အခါမှာကျတော့ကျမတို့ရဲ့စိတ်နှလုံးသားဟာအရင်ကနဲ့မတူတော့ဘူးကိုယ့်သဘောအတိုင်းအသက်ရှင်တာမဟုတ်ပဲနဲ့ဖျားအလိုတော်အတိုင်းပဲကျမတို့ကအသက်ရှင်လာတတ်ကြတယ်ကျမတို့ရဲ့အသက်တာဟာဆိုရင်ဖျားဝန်းနိုင်ပုံမှမွေ့လျော်လာတယ်နောက်ဖျားကိုပုံမှကျမတို့ကချီးမွမ်းတက်လာတယ်နောက်နှုတ်ကပတ်တော်ကိုကျမတို့စာငတ်ပြီးမှပူမနာထောင်လာကြတယ်။နောက်ဆူတောင်းတဲ့အရာမှလည်းကျမတို့ကပို့ပြီးမှအာကြီးလာကြပါတယ်။ဖျားသခင်နဲ့အတူသွားမယ်ဆိုရင်။ဒါပေမဲ့ကျမတို့ဒီလိုမျိုးစိတ်နှလုံးသားတွေပြောင်းလဲလာတာဆိုရင်ကျမတို့ဟာအလွန်ပဲချောက်မတ်လွန်းလို့တန့်ရှင်းစင်ကြယ်လို့ကျမတို့ကကောင်းလွန်းလို့လို့ပြောချင်တာမဟုတ်ပါဘူးကျမတို့ရဲ့စိတ်နှလုံးသားထဲမှာဖျားရဲ့မျက်မှောက်တော်ထဲကိုတုံးဝင်ခြင်းနဲ့စိတ်ဖျားနဲ့အတူမိထာရပြုခြင်းနဲ့စိတ်ဖျားရဲ့စကားကိုနားထောင်ခြင်းနဲ့စိတ်ဖျားကိုချီးမွမ်းခြင်းနဲ့စိတ်ကိုတွန်းအားပေးနေတဲ့အရာတစ်ခုကကျမတို့စီမှာရှိနေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဒါကြောင့်ကျမတို့အယောက်စီရရဲ့တတ္တမှာစစ်မှန်တဲ့ခိုးလုံးသောနေရာကိုကျမတို့ရွေးချယ်တက်ဖို့ရန်အတွက်အချက်နှစ်ချက်အားဖြင့်ခွန်အားယူကြဖို့ဖြစ်ပါတယ်လို့နံပါတ်1အနေနဲ့လူကိုကူစားခြင်းရဲ့ရလတ်ပေါ့နော်လူကိုကူစားခြင်းရဲ့ရလတ်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး
20နဲ့အခန်းကြီး20နဲ့အငယ်1နဲ့2မှာဒါဝိဒ်သည်ထိုမျက်မှပြည့်၍အဒူလာဥမြန်သို့ဘေးလွတ်လပ်ရောက်လေ၏သူ့အကိုများအဆွေမျိုးများအပေါင်းတို့သည်ကြားလျက်သူ့ထံသို့သွားကြ၏အမှုရောက်သောသူကျွေးတင်သောသူစိတ်ညစ်သောသူအပေါင်းတို့သည်သူထံမှစုဝေးကြ၍လူ400ခန့်ရှိသဖြင့်ဒါဝိဒ်သည်သူတို့ကိုပို့ရ၏ဒီကျမ်းချက်မှာအဒူလမ်မကြီးလို့ဆိုတဲ့အခါမှာဒါဝိဒ်ကဘယ်အရက်ကနေပြေးလာသလဲဒီအဒူလာဥမြင်ကိုသူမရောက်ခင်ဘယ်နေရာမှာရှိနေသလဲဘဒုစီမှာရှိနေသလဲကျမတို့စင်ချင်ကြရအောင်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး27အငယ်30မှာဘလို့ဆိုထားတယ်လဲဆိုတော့ထိုနေ့၌ဒါဝိဒ်သည်ရှောလူကိုကြောက်သောကြောင့်ထ၍ဂါသမင်းကြီးအာခိတ်ခံသို့ပြေးသွား၏ဒီတမချမ်းမှာဆိုထားတဲ့အတိုင်းပဲဒါဝိဒ်ဟာဆိုရင်ရှောလူစီမှာရှိနေတာဖြစ်တယ်ဒီအဒူလာဥမြင်ကိုမပြေးခင်ပေါ့နော်ဒီရှောလူကသူ့ရဲ့ရှင်ဘီယံလည်းဖြစ်တယ်နောက်သူ့ရဲ့ယောက်ခမလည်းဖြစ်တယ်သူ့ရဲ့အဖေလူမျိုးဖြစ်တဲ့ရှောလူကနေနောက်သူ့ရဲ့လူမျိုးကနေရန်သူသူကရန်သူဖြစ်သွားတဲ့အခါမှာသူကပြေးမိပြေးရပြေးသွားရတယ်ဒီလိုမျိုးပြေးသွားတဲ့အခါမှာဂါသမင်းကြီးအာခိတ်စီကိုရောက်သွားရတာဖြစ်ပါတယ်တကယ်တမ်းသူကပြေးမိပြေးရပြေးသွားတဲ့အခါမှာဂါသဆိုတဲ့အရက်ကိုသူကရောက်သွားတဲ့ဒီဂါသဆိုတဲ့အရက်ဟာဘယ်လိုနေရာလဲဆိုတော့သူတတ်ခဲ့တဲ့ဂေါ်လျက်ရဲ့မွေးရစာတိဂေါလျက်ကြီးပြင်းတဲ့နေရာဖြစ်တယ်။အဲ့ဒီနေရာကိုရောက်တဲ့အခါမှာဂါသမင်းကြီးအာခိတ်ကသူ့ကိုမမိပုံမရပေမဲ့သူ့ဘယင်နားမှာရှိတဲ့သူတွေကဒါဝိဒ်ကိုမမိရဲ့ဆိုတာကိုတမန်ကျမ်းစာမှာလည်းဖော်ပြထားပါတယ်။ဒီဓမ္မရာဆိုရင်ပထမဆုံးအခန်းကြီး27အငယ်17မှာအာခိတ်မင်းဤကျွန်တို့ကဤဒါဝိဒ်သည်ဣသရေလရှင်ပြန်ဖြစ်သည်မဟုတ်လောရှောလူအထောင်ထောင်ဒါဝိဒ်အတောင်တောင်တက်လီစွာတကားဟုဤသူရှိမှာအလဲလက်ကလက်ပချင်းဆိုကြသည်မဟုတ်လောဟုခြောက်ကြ၏ဆိုမှတမန်ကျမ်းစာမှာဖော်ပြထားပါတယ်အဲ့လိုမျိုးဆိုတဲ့အခါမှာဒါဝိဒ်ကသူနီးတဲ့လူကိုသူကနီးရတာကိုကြောက်ရရဲ့အတွက်ကြောင့်မလို့သူကပြင်းမိပြေးရပြေးတဲ့အခါမှာရန်သူစီကိုသူကပြင်းမိရက်သားဖြစ်သွားတယ်။ဒါကြောင့်ဒါဝိဒ်ကိုကြည့်တဲ့အခါမှာသူကလူကိုကိုးစားမိတဲ့အခါမှာလူကိုခိုးလုံလိုက်တဲ့အခါမှာသူကလုံးချုံမှုမရှိတဲ့ညာကိုရောက်သွားတယ်ဆိုတာကျမတို့သိရမှာဖြစ်ပါတယ်။နောက်ဆက်ပြီးမှအခန်းကြီး7နဲ့23မှာသူစကားကိုဒါဝိဒ်သည်မှတ်မိ၍ဂါသမင်းကြီးအာခိတ်ကိုအလွန်ကြောက်သောကြောင့်ရိုးသွတ်ဟန်ဆောင်၍သူတို့ရှိမှအယူကဲ့သို့ပြုလေတကားရွက်ပေါ်၌ရေးသား၍မိမိတွေကိုမုတ်ဆိတ်တွင်ယိုစီဤလို့တမန်ကျမ်းစာမှာဆိုထားပါတယ်တကယ်လို့များသူကဖျားသခင်ကိုခိုးလုံမိရဲဆိုရင်ဒီလိုမျိုးအယူလိုမျိုးသူဟန်ဆောင်စရာလဲမလိုပါဘူးဒါပေမဲ့သူကမိရသားကိုကြောက်မှသူထွက်ပြေးသွားရဲ့ပြည့်တဲ့လူစီမှာခိုးလုံလိုက်တဲ့အခါမှာသူဟာရှင်ပြေတပါအနေနဲ့ရှိခဲ့ပေမဲ့ဒီလူတွေရဲ့ရှေ့မှာသူကအယူတယောက်လိုဟန်ဆောင်ရတယ်ဆိုတာတွေ့ရမှာဖြစ်ပါတယ်ထို့အတူပါပဲကျမတို့လူသားတွေကလည်းအခုဖြစ်အချိန်အခါမှာပေါ့နော်အသက်တရာမနေရပေမဲ့ကျမတို့ကအမှုတရာကြုံတွေ့ရတယ်ဒ
ဒုက္ခတွေအများကြီးနဲ့ရင်ဆိုင်နေရတယ်ဒုက္ခများများလူတို့ပေါ့မှာကျမတို့ဟာမစားနိုင်မအိပ်နိုင်ပူပန်ဒုက္ခများစွာနဲ့ရင်ဆိုင်နေရတဲ့အချိန်ဖြစ်ပါတယ်ဒီလိုမျိုးကျမတို့ဖေးရင်ဆိုးရုပ်တဲ့အချိန်ကာလမှာကျမတို့ကပူအားကိုးရမဲ့လူကိုရှာဖွေတဲ့အခါမှာခိုးလုံးစရာကိုရှာတဲ့အခါမှာကျမတို့ကလည်းမိဆက်ရာလူတွေကိုကျမတို့ကကိုးစားတက်ကြတယ်အားကိုးမိကြပါတယ်အဲ့လိုမျိုးကိုယ့်ရဲ့နီးရာလူတွေကိုအားကိုးမယ်ဆိုရင်ကျမတို့ရဲ့အသက်တာဟာပိုပြီးမှတောကရောက်စရာဒုက္ခရောက်စရာများစွာရှိတယ်ဆိုတာဒါဝိအဖျင်ကျမတို့ခွန်အားယူရမှာဖြစ်ပါတယ်138ခုမြောက်သောဆာလံအပိုင်ငယ်၈နဲ့ကိုမှာဘလို့ဆိုထားသလဲဆိုတော့ထာဝရဖျား၌ခိုလုံချင်းသည်လူကိုကိုးစားခြင်းထက်သာ၍ကောင်း၏ထာဝရဖျား၌ခိုလုံချင်းသည်မင်းကိုကိုးစားခြင်းထက်သာ၍ကောင်း၏လို့ဆိုထားပါတယ်ဒါဝိမင်းကဆိုရင်ဖျားကိုအာမကိုပဲနဲ့လူကိုကိုးစားတဲ့အတွက်ကြောင့်မလို့သူဟာအယူလိုမျိုးဟန်ဆောင်ရတဲ့အခြေအနေကိုရောက်သွားရပါတယ်ဖျားသခင်ဗိသိက်ပေးထားတဲ့ဒီဣတရီလရှင်ဘင်ကလူကိုကိုးစားလိုက်တဲ့အတွက်ကြောင့်မလို့သူဟာရန်သူတွေကြားမှာပြေးလွှာပြီးမှဒုက္ခတွေဘဝနဲ့ပုံခုနေရတယ်ဆိုတာကျမတို့ဆင်ခြင်ရမှာဖြစ်ပါတယ်။ဒါကြောင့်မလို့ကျမတို့ရဲ့အသက်တာမှာအခက်ခဲနဲ့တွေ့ကြုံရလေဖျားသခင်ကိုပို့ပြီးမှကိုးစားဖို့လိုအပ်ပါတယ်။ခဏတော့ကဖွင့်သွားတဲ့တချင်းလိုပဲကိုရောဟာကျမတို့အနာမှာရှိနေတဲ့အတွက်ကျမတို့ကဘာမှကြောက်စရာမရှိတော့ပါဘူး။ကိုယ်တော်ကိုပဲအာကိုဖို့အရေးကြီးတယ်ဆိုတာကျမတို့မှတ်ထားရမှာဖြစ်ပါတယ်ကျမတို့ဟာအချိန်နေတစ်ခုကျမတို့တွေ့ကြုံရတဲ့အချိန်နေကိုပြောင်းလဲခြင်းနဲ့ဒီအချိန်နေကနေပြောင်းလဲသွားရင်ကောင်းမယ်ဆိုမှကျမတို့အာကိုရာခိုးလုံးရာကိုရှာတဲ့အခါမှာကျမတို့ကလူကိုလာဓမ္မမို့ရင်နီးပညာကိုလာကျမတို့စင်ချင်ရမှာဖြစ်ပါတယ်ကျမတို့ဒီလူတွေကိုအားကိုးမယ်နီးပညာကိုအားကိုးမယ်ဆိုရင်လူနဲ့နီးပညာဟာအတိုင်းအတာတစ်ခုပဲကျမတို့ကိုလှူဆောင်ပေးနိုင်မှာဖြစ်ပါတယ်ထာဝရဖြာကသာကျမတို့ရဲ့တသက်တာလုံးအကောင်းဆုံးကျမတို့ကိုလမ်းပြပို့ဆောင်ပေးမယ်အရှင်ခင်ဖြစ်တယ်ထာဝရဖြာကကျမတို့ရဲ့ခိုးလုံရာဖြစ်တယ်ဆိုမှကျမတို့ခံယူပြီးမှဖျားသခင်စီကိုပဲကျမတို့တိုးဝင်သွားမယ်ဆိုရင်ကျမတို့ကအခက်ခဲဒုက္ခများနေလွတ်မြောက်မှာဖြစ်တယ်။နောက်အဆက်တကွဲမဖြစ်ဘူး။ရှက်ကြောက်စရာကနေလဲလွတ်မြောက်နိုင်တယ်ဆိုတာကိုဒါဝိတ်က50ခုမြောက်သောဆာလံအပိုင်ငယ်1မှာအိုးထာဝရဖျားကိုယ်တော်ကိုအကျွန်ုပ်ခိုလိုပါ၏အဆက်ကွဲခြင်းနဲ့အစဉ်ကင်းလွတ်ပါစေတော့ဆိုမှရေးဆက်ခဲ့ပါတယ်။ဒါကြောင့်ကျမတို့အရောက်စီတိုင်းရဲ့အသက်တာမှာကျမတို့ခိုလုံကိုးစားဖို့ရန်ရှာတဲ့အခါမှာပထမဦးဆုံးဖျားသခင်ကိုပဲကျမတို့ခိုလုံကိုးစားဖို့ကအရေးကြီးတယ်ဆိုတာကိုခွန်အားပေးချင်ပါတယ်။ဒီတော့နံပါတ်1အနေနဲ့ကတော့ထာဝရဖြား၌ခိုလုံကိုးစားကြဖို့ပဲဖြစ်ပါတယ်။ဒီဒါဝိဟာဆိုရင်အဒူလံဥမြင်ကိုထပ်ပြေးသွားတယ်ဆိုမှတမန်ကျမ်းစာမှာဖော်ပြထားပါတယ်။ဒီအဒူလံဥမြင်ဟာဘယ်မှာရှိသလဲဆိုတော့ယေရုရှလင်ကနေအနောက်တောင်ဘက်မှာ16မိုင်ဝေးတဲ့နေရာမှာရှိပါတယ်။ဒီအဒူလံဥမြင်ဟာထုံကြောက်တောင်ဖြစ်တယ်ဆိုတာကိုလည်းကျမတို့တွေ့ရမှာဖြစ်ပါတယ်အဲ့ဒီအဒူလံဦးမြဟာဆိုရင်သွားရလာရအလွန်ပဲခက်ခဲတယ်ဆိုတာသိရပါတယ်ဒီအဒူလံဦးမြင်နဲ့ကတော့ဒါဝိတ်ဟာအလွန်ပဲသူကအကျွမ်းတဝင်ဖြစ်ခဲ့တယ်ဘာသူတိုးချောင်းနဲ့တိုးချောင်းသားဘဝမှာ
ီအဒူလန်ဥမျက်နှာမှာသူကကြံလဲခဲ့ဘူးတဲ့နေရာတစ်ခုပဲဖြစ်ပါတယ်။ဒါကြောင့်မလို့ဒီအဒူလန်ဥမျက်ဟာဆိုရင်သူ့အတွက်လုံခြုံမှုရှိတယ်။သူ့ရဲ့အတွက်ခိုးလုံရဖြစ်တယ်။ခံတတ်တစ်ခုလည်းဖြစ်တယ်ဆိုတာသိရပါတယ်။ဒါကြောင့်ဒီအဒူလန်ဥမျက်မှာဒါဝိတ်ရှိနေတဲ့အခါမှာသူ့စီကိုသူ့ရဲ့မိသားစုတွေသူ့ရဲ့ဆွေမျိုးတွေနောက်ပြီးတော့ပြဿနာအမျိုးမျိုးရှိတဲ့လူတွေကသူ့စီလာပြီးမှခိုလုံကြတယ်ဆိုတာကောင်းကဓမ္မရာဇဝင်ပထမဆုံးအခန်းကြီး20နှစ်အငယ်1နဲ့မြတ်မှာပေါ်ပြထားပါတယ်ဒီလိုမျိုးအခက်ခဲဒုက္ခရောက်တဲ့လူတွေဒါဝိတ်စီကိုလာတဲ့အခါမှာလုံခြုံမှုကိုရရှိတယ်သူတို့ရဲ့ပြဿနာတွေပြေလည်မှုကိုရကြတယ်ဆိုတာတွေ့ရပါတယ်အခန်းငယ်23မှာငါနဲ့အတူနေပါလောမစိုးရိမ်နဲ့ငါအသက်ကိုရှာတော်သူသည်တင့်သက်ကိုရှာ၏ငါနဲ့အတူနေလင်ပေးလွတ်ပါလိမ့်မည်ဟုအပြာသာအားပြောဆို၏ဆိုမှဖော်ပြထားပါတယ်ဒီအဒူလန်ဆိုတဲ့နေရာတစ်ခုကိုပြဿနာပေါင်းစုံနဲ့လာရောက်ကြတဲ့လူတွေအားလုံးကပြဿနာတွေပြေလည်သွားကြတယ်လုံခြုံမှုရတယ်ချက်ကြောက်ခြင်းကနေလဲသူတို့ကျင်းလို့သွားတယ်ဆိုတာတွေ့ရမှာဖြစ်ပါတယ်။တခါတရံကျမတို့ဟာလွန်တီးခွန်ပြင်မှာရှိနေတဲ့နေရာမှာဖြစ်ပါစေ။ဘုရားသခင်ကကျမတို့ကိုအကောင်ဆုံးကွယ်ကာပေးသွားမှာဖြစ်တယ်ဆိုတာကိုကျမတို့သိရမှာဖြစ်ပါတယ်။ဒါပေမဲ့ကျမတို့ဟာလူသားတွေဖြစ်တဲ့အတွက်ကြောင့်မလို့ကိုယ်ဒုက္ခရောက်တဲ့အခါကျမသာဘုရားသခင်စီကိုကျမတို့အမြဲတမ်းတိုးဝင်နေကိုယ်အစဉ်ပြေတဲ့အချိန်ပျော်ရွှင်တဲ့အချိန်ကြတော့ကျမတို့ကဖျားသခင်စီဝင်ဖို့ကျမတို့မေးလျော့တတ်ကြတယ်ဖျားသခင်ကိုချီးမွမ်းမှုမေးတတ်ကြတယ်ဆုတောင်းမှုကျမတို့မေးတတ်ကြတယ်ပြည့်စုံလွန်တဲ့အခါကြတော့ဖျားနဲ့ကျမတို့ကဝေးသွားတတ်ကြပါတယ်ဒါကြောင့်ကျမတို့ရဲ့အတ္တကိုပြန်မစင်စားဆင်ခြင်တဲ့အခါမှာဒုက္ခရောက်ပါစေပျော်ရွှင်တဲ့အချိန်ဖြစ်ပါစေကျမတို့အမြဲတမ်းဖျားသခင်ကိုပဲချီးမွမ်းပြီးမှဖျားသခင်ကိုပဲကိုးစားပြီးမှအသက်ရှင်လျှောက်လန်းဖို့လိုအပ်ပါတယ်။23ခုမြောက်သောစာလံအပိုင်ငယ်3မှာငါဝိညာဉ်ကိုအားဖြည့်၍နာမတော်ဖို့အလိုငါတရားလမ်းထဲ၌သွေးဆောင်တော်မူ၏လို့ဆိုထားပါတယ်။ကျမတို့အရောက်စီတိုင်းကမွန်ချက်မှုတွေနဲ့ပြည့်နေနေတယ်ဝန်ထုတ်တွေလေးလံနေတယ်ဖျားသခင်ကကျမတို့အရောက်စီတိုင်းကိုပတိပေးထားပြီးဖြစ်ပါတယ်သူစီဟိုလာပါချမ်းသာပေးမယ်နောက်ဖျားပေးတဲ့ငြိမ်သက်ခြင်းဟာလူတွေပေးတဲ့ငြိမ်သက်ခြင်းနဲ့မတူဘူးဆိုမှဖျားသခင်ကအာမခံထားပါတယ်ဒီလိုကျမတို့အရောက်စီတိုင်းအတွက်အာမခံချက်ဒီပြည့်တဲ့သူကဘယ်သူမှမရှိပါဘူးဘုရားသခင်တပါးတည်းကသာရှိပါရဲ့ဒါကြောင့်မလို့ကျမတို့ဘလောက်ပဲလေးလံတဲ့ဝန်ထုတ်တွေထမ်းနေရပါစေဘုရားသခင်စီသွားဖို့အရေးကြီးပါတယ်ကိုညာနဲ့ဖြည့်ရှင်လို့မဖြစ်ပါဘူးဟေဗြဲအခန်းကြီး9အငယ်25မှာအကျဉ်သူတို့သည်ယေရှုအားဖြင့်ဖျားသခင်အထံတော်သို့ချဉ်ကပ်ကြ၏ထိုသူတို့ဤအမှုကိုကိုယ်တော်သည်စောင့်လဲကာလအစဉ်အသက်ရှင်သောကြောင့်သူတို့ကိုအစဉ်ကဲ့တင်ခြင်းကတတ်နိုင်တော်မူ၏လို့ဆိုထားပါတယ်။ဒါကြောင့်ကျမတို့အရောက်စီတိုင်းကအမြဲတမ်းဖျားသခင်စီပဲတိုးဝင်ချဉ်ကပ်ပြီးမှအသက်ရှင်လျှောက်လန်းဖို့အရေးကြီးပါတယ်ကျမတို့ကရုပ်တရက်အခက်ခဲတွေဒုက္ခတွေရောက်တဲ့အခါမှာဥုံဆုံးကျမတို့စိတ်ထဲသတိရမိတာလူတွေကိုပဲကျမတို့ကသတိရတတ်ကြပါတယ်ဒီလိုမျိုးလူတွေကိုသတိရဖို့မဟုတ်ပဲねအခုကနေစပြီးမှဘာပဲဖြစ်ဖြစ်ဖျားသခင်ကိုဥုံဆုံး
ကျမတို့တိုင်ပင်ဖို့အရေးကြီးပါတယ်။ဒါကြောင့်ကျမတို့အရောက်စီရန်ရဲ့အသက်တာမှာဖျားသခင်ကိုဝတ်ပြုရာတွေချီးမွမ်းကိုးကွယ်ရာတွေလှူဆောင်ခြင်းဟာဆိုရင်ကျမတို့ကအပြစ်ကင်းစင်လွန်းလို့ဖြူစင်တန့်ရှင်းလွန်းလို့မဟုတ်ပါဘူး။ကျမတို့ကဖျားသခင်စီကဘယ်သူမှမပေးနိုင်တဲ့ငြိမ်သက်ခြင်းကိုကျမတို့လိုချင်လို့ပဲဖျားဝတ်နိုင်မွေလျော်တဲ့သူတွေဖြစ်တယ်ဆိုတာကျမတို့အမြဲတမ်းသိမှတ်ထားရမှာဖြစ်ပါတယ်။ဒါကြောင့်ကျမတို့ကစစ်မှန်တဲ့ဖျားသခင်စီခိုလုံမှုပြုခြင်းအားဖြင့်ကျမတို့ကအခက်ခဲအမျိုးမျိုးကနေရှက်ကြောက်ရမယ့်အရာများကနေကင်းလွတ်ပြီးမှဘေးအန္တရာယ်များကနေကင်းဝေးမှာဖြစ်ပါတယ်။ဒါကြောင့်ကျမတို့အခုဒါဝိမင်းရဲ့အသက်တာကိုကြည့်ပြီးမှကျမတို့လူကိုကိုးစားခြင်းမဟုတ်ဘဲနဲ့ဖျားသခင်ကိုကိုးစားခြင်းအားဖြင့်ကျမတို့အရောက်စီတိုင်းရဲ့ဘဝအသက်တာကိုရှေ့ဆက်ပြီးမှရှောက်လန်းသွားကြရအောင်လို့ခွန်အားပေးခြင်းပါတယ်။မိယာလူကိုကိုယ်စားလိုက်မိတဲ့အခါမှာကျမတို့ကအခက်ခဲပြဿနာတွေပိုပြီးမှတွေ့ကြုံရင်ဆိုင်ရမယ်ဆိုတာကိုဒါဝိတ်အားဖြင့်ကျမတို့ဆင်အခွင့်အားယူပြီးမှဆက်လက်သက်ရှင်ရှောက်လန်းသွားကြရအောင်လို့အနည်းငယ်ခွန်အားပေးချင်ပါတယ်။အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ။